ဖြစ်မဖြစ်အရာတွေဖြစ်ပါတယ်ကျွန်တော်ဆိုင်းဆိုင်းမှာ 9P ပရိသတ်များအားလုံးမင်္ဂလာပါကျွန်တော်ဆိုင်းဆိုင်းမှာဒီနေ့မှာကျွန်တော်ရဲ့မရှိမဖြစ်အရာ6မျိုးကိုတင်ပြပေးပါပါအဲ့တော့ဒီကွာ music ပါ music တစ်ချင်းတစ်ခုခုကိုကျွန်တော်နေ့စဉ်နေ့တိုင်းညတိုင်းနားထောင်ပါတယ်နားထောင်မှုအတွက်ကျွန်တော်ငယ်ငယ်တုန်းကဒါကျွန်တော်ကက်ဆက်ခက်ကလေးကစပြီးတော့နားထောင်တာကက်ဆက် CD player နောက်ပြီးတော့ MP3 player အခုနောက်ဆုံး phone နဲ့ bluetooth နဲ့ join ပြီးတော့နားထောင်ပါတယ်အခုကတော့ကျွန်တော်ဒီကက်ဆက်ခွေနဲ့လည်းနားထောင်တယ် CD နဲ့လည်းနားထောင်တယ်ကားထဲမှာလည်းနားထောင်တယ်ဟောကျွန်တော်ရဲ့မရှိမဖြစ်က music ဖြစ်ပါတယ်တစ်ချင်းဖြစ်ပါတယ်နောက်ထပ်တစ်ခုကတော့စောင်းနဲ့ဘောပံဖြစ်ပါတယ်။ကျွန်တော်ကတစ်ခုခုအများရန်ရေးနေရတာဝါသနာပါတော့အိမ်မှာဆိုလဲကျွန်တော်နားမှာအများရန်စောင်းနဲ့ဘောပံထားတယ်။ဘယ်တော့သွားလဲယူသွားတယ်။စောင်းဆိုတာဟိုဘယ်စောင်းပဲဖြစ်ပါဘောနော်။ဗလာစောင်းဗလာစောင်းမှာကျွန်တော်ဘာကိုကြိုက်လဲဆိုတော့ line မပါတဲ့စောင်းဆိုတော့ကိုကြိုက်တယ်။ဒီစောင်းနဲ့ရေးရခဲ့တဲ့တစ်ချိန်လေးတစ်ပုဒ်လောက်အချိန်ပြောပြအောင်။ဒီတင်းမှာအများကြီးဒီစောင်းကကုံတော့မှာပြောကုံတော့မယ်ဆိုမယ်အဲ့လိုငါကြည့်တာတော့အဲ့လိုရှုပ်ပွားနေအောင်ရေးတာအဲ့မှာတချင်းနေအများကြီးပဲအခုအခွေအစ်အတွက်လုပ်နေတာဆိုတော့ idea ကတချင်းနေလည်းပါတယ်ပြီးတော့ဟိုပတောက်ကတဲ့ဂီတလုံးကတချင်းတချင်းနေလည်းပါတယ်နောက်တစ်ခုကတော့ဖုန်းပေါ့ဗျာဖုန်းထဲမှာပဲအရာခက်သိမ်းရရှိနေတာဟိုဘာပဲလို့လုံးဆက်သွဲတာဖြစ်အလုပ်လုပ်တာပဲဖြစ်အစစအရာဖုန်းထဲမှာရှိနေတာဆိုတော့ဖုန်းကမရှိမဖြစ်ဖြစ်ပါတယ်ဖုန်းသို့မဟုတ်ကွန်ပျူတာပေါ့အိမ်မှာနေလို့ဖုန်းမသုံးဆိုရင်ဖုန်းပိတ်ထားတဲ့ကွန်ပျူတာနဲ့နေနေတာဆိုတော့ဖုန်းသို့မဟုတ်ကွန်ပျူတာဒါကမရှိမဖြစ်ပါ Okay ကျွန်တော်ရဲ့နောက်ထပ်မရှိမဖြစ်တစ်ခုကကော်ဖီဖြစ်ပါတယ်ကျွန်တော်ကကော်ဖီအရင်ကြိုက်တယ်ဒီနေ့တနေ့ကိုကော်ဖီနှစ်ခွက်သုံးခွက်တောက်တယ်မျိုးစုံဖြောတောက်တယ်ကော်ဖီကိုcappuccino တောက်တယ် black coffee တောက်တယ် americano တောက်တယ်အဲ့လိုမျိုး coffee ကိုကြိုက်တယ်ကျွန်တော် coffee သမားဗျာဟိုဒီအရက်တို့ beer တို့ဆိုတာတစ်ခါတလေမှတောက်ဖြစ်တာအဲ့လိုအပြင်သွားတာတို့အဲ့လိုပွဲလန်းသဘင်တွေမှာတို့ပကြံတို့မှတောက်ဖြစ်တာဒါပေမဲ့နေ့စဉ်နေ့တိုင်းနေ့ရောညရော coffee အများကြီးတောက်တယ်ဒီနေ့ကိုအနည်းဆုံးဘယ်နှခွက်တောက်ဖြစ်လဲ3-4ခွက်တော့တောက်တယ်မနေ့ breakfast စားရင်တောက်တယ်ပြီးရင်လည်း coffee shooting မှာဆိုလည်း coffee တစ်ခွက်နဲ့နေနေရကွာတချင်းရင်လည်း coffee တစ်ခွက်နဲ့နေနေပြီးတော့နေ့လည်စာစားပြီးရင်လည်းတောက်တယ်ညနေဆိုရင်နည်းနည်းငိုက်လာပြီးဆိုရင်လည်းတောက်တယ်3ခွက်လောက်ပုံမှန်တောက်တယ်4ခွက်လည်းဖြစ်တယ်တခါတော့ကျွန်တော်ရဲ့ favorite စာအုပ်ဖြစ်ပါတယ်Mount Bainsor ရဲ့ကြပြာစာအုပ်ဖြစ်ပါတယ်ကျွန်တော်ကြပြာစာအုပ်ဖတ်တယ်အထုပ်ပတ်တိလည်းဖတ်တယ်ဝတ္ထုတွေဇက်လန်းတွေလည်းဖတ်တယ်ပုံပြင်ဖတ်တယ်ကာတွန်းဖတ်တယ်အင်္ဂလိပ်စာအုပ်တွေကကြတော့မြန်မာစာအုပ်တွေတော့မဖတ်ဖြစ်ဘူးကျွန်တော်ဟိုအင်္ဂလိပ်လိုဖတ်ရင်မြန်မာလိုဖတ်တာထက်နှေးတယ်ပို့ပြီးအချိန်ကြာတဲ့အတွက်ကျွန်တော်မြန်မာစာအုပ်တွေဖတ်ပို့ပြီးတော့ဖတ်ဖြစ်တယ်မြန်မာဘာသာပြန်နေပါရင်မရှိတဲ့အခါမှာအရင်လည်းဖတ်ချင်တော့မှကျွန်တော်ကြိုးစားပြီးတော့ဖတ်ပါတယ်နောက်ထပ်တစ်ခုက TV ဖြစ်ပါတယ်ကျွန်တော်က TV ကိုတော်တော်လေးကြိုက်တယ်ကျွန်တော်မိတ်ဆွေတွေတကယ်ချင်းနေဆိုရင်နားမလည်ဘူးကျွန်တော် TV အသစ် model ပေါ်ရယ်လို့အဲ့လိုမျိုးဟိုဆိုရင်ကျွန်တော် TV အသစ်လိုချင်နေတာဘယ်လိုပြောမလဲဟိုကောင်မလေးတွေပတ်စံရေးအသစ်ပေါ်ရင်လိုချင်တယ်လို့မျိုးလေတချို့ကျတော့လည်းကားဝါသနာပါတဲ့လူတွေ game ဝါသနာပါတဲ့လူတွေဆိုရင် game အသစ်ပေါ်ရင်လိုချင်တယ် game set အသစ်ပေါ်ရင်လိုချင်တယ်ကားအသစ်ကျွန်တော်က TV ကြိုက်တယ် TV နဲ့ဘာလို့ကြိုက်လဲဆိုတော့ TV နဲ့ကျွန်တော်ရုပ်ရှင်ကြည့်တယ်YouTube ကြည့်တယ်ပြီးတော့အားကစားပွဲတွေကြည့်တယ်ဘောလုံးပွဲကြည့်တယ်ကျွန်တော်က TV ကိုကြိုက်တယ်ပြောမယ်ဆိုရင်တော့ TV ထဲမှာပါတဲ့ဟာတွေပေါ့နော်ရုပ်ရှင်တို့ဘာလို့ဇလန်းတွဲတို့ပေါ့အစစအရာရာကျွန်တော်ကြိုက်ပါတယ်ဒါဒီ TV ကတော့ဒါကျွန်တော် TV မဟုတ်ပါဘူးဒါဟို Samsung ကနေကျွန်တော်ခဏငှားထားတာပါကျွန်တော် TV ကတော့ကျွန်တော်အိမ်ခံထဲမှာတစ်လုံးရှိပါတယ်ခင်ဗျာနောက်ထပ်မရှိမဖြစ်ကတော့ဟို music instrument လို့ပြောရမှာပါအဲကျွန်တော်ဒီဟိုအရင်တော့ဆိုရင်ကျွန်တော်ဟို guitar မတောက်တစ်ခေါက်ဟိုတီးပါတယ်အချင်းနေပါရင်းရင်လည်း guitar တောင်းတောင်းနေနေတီးပြီးတော့ရေးတာပါအခုလက်တလုံးမှာတော့ကျွန်တော်ဟို piano သင်နေပါတယ် piano အင်မတန်ကိုဆွဲလန်းနှစ်ချိုက်နေပါတယ်အဲဒါကြောင့်လက်ရှိကျွန်တော်ရဲ့မရှိမဖြစ်က
စနေရလည်းပါဝင်ပါတယ်စနေရနဲ့အခုပါတချင်းနေပြီးပြက်လဲစနေရပြီးပါအာမဟုတ်ဟိုအစုံမဟုတ်ဟိုပင်နေတာဆိုတော့ကြတော့မြန်သမားအကုန်တီးတာပဲဟိုကျွန်တော်အဲ့ဟို course by course ပင်နေတာဆိုတော့အဲ့ဒီထဲမှာပါတဲ့ဟာတွေဒါဟိုတချင်းမျိုးစုံပဲဗျာရှင်းရအောင်အဲ့လို cotton နဲ့လည်းပြီးရဲပြီးတော့အဲ့လို solo လည်းနည်းနည်းလေးစပြီးတော့အခုမှဒါဟိုပါပါအခြေခံအဆင်မရှိပါသေးလေတချာမရှိမဖြစ်တယ်လေအများကြီးတော့ရှိတာပါဗျာเนาะဟိုနေ့စဉ်ဆိုရင်တော့စားတော့ရမယ်တို့ပါတို့အဲเนาะပတ်စံဆိုရင်လည်းမရှိမဖြစ်တယ်မှာပါတာပဲဒါပေမဲ့ဟိုအရာတစ်ခုအနေနဲ့ရွေးလိုက်တဲ့အချိန်မှာတော့body lotion ကကျွန်တော်အတွက်တော်တော်အရေးကြီးပါတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်ကအဲ့လိုမျိုးဟို contact allergy ရှိတယ်။တစ်ခုခုနဲ့အဲ့လိုထိတွေ့ရင်ရာတက်တဲ့အဒီဟို allergic ရှိပါတယ်။အဲ့တော့ကျွန်တော် body lotion တော့အမြဲသုံးရပါတယ်။ကျွန်တော်ရဲ့အသားကလည်း6တဲ့အသားထဲမှာပါဝင်တဲ့အတွက်body lotion ကိုတော့နေ့စဉ်လိမ့်ရပါတယ်။မဟုတ်ရင်တော့ရာရင်ကုတ်ရင်ပိုရာရင်အဲ့တော့ body lotion အမြဲလိမ့်တယ်ကိုခုရွေးရမယ်ဆိုတော့အခု၈ခုရွေးပြီးသွားပါပြီနောက်ဆုံးတစ်ခုရွေးပြရမှာဖြစ်ပါတယ်နောက်ဆုံးတစ်ခုကတော့အခုလက်တလုံးမှာဘယ်ဖြစ်ဖြစ်ဟိုအရင်ကဘယ်ဖြစ်ဖြစ်နောက်ဘယ်ဖြစ်ဖြစ်ပေါ့နော်ကျွန်တော်ဘဝမှာမရှိမဖြစ်ကကျွန်တော်ဖြစ်ပါတယ်ကျွန်တော်မရှိရင်ကျွန်တော်မရှိတဲ့အတွက်မရှိမဖြစ်ကကျွန်တော်ဖြစ်ပါတယ်ခင်ဗျာပြေးတယ်များခင်ဗျာဒီအရာတွေကအခုလက်တလောကျွန်တော်ရဲ့မရှိမဖြစ်အရာတွေဖြစ်ပါတယ်ပြေးတယ်များအားလုံးကိုကျေးဇူးအများကြီးတင်ပါတယ်အားလုံးပဲကိုရောစိတ်ရောကျန်းမာချမ်းသာကြပါစေ။အော်ဒီအရာတွေကကျွန်တော်ရဲ့မရှိမဖြစ်အရာတွေဆိုပေမဲ့တကယ်လို့ဒီအရာတွေမရှိဘူးဆိုရင်လည်းတယောက်တော့သူရှိရင်ပြေဆုံးပါတယ်။ဟုတ်ကဲ့